Ladies and gentlemen, I'm Song Paul. My name is Wai Fukuru, and I'm from sandigo.org. ခုကျွန်တော် submit လုပ်လိုက်တဲ့ခါကျရင်ဘာဖြစ်နေပြီလဲဒီမှာ data အောင်မြင်နေပြီအဲ့တော့ကျွန်တော် database တွားထည့်အောင် database ထည့်ဖို့တွားထည့်မယ်ဆိုတော့ကျွန်တော်တို့ရဲ့အခု product နဲ့ပတ်သက်တဲ့ data တွေကိုကိုင်းဆောင်တယ် model ကဘာတူလဲ post ဆိုတဲ့ product ဆိုတဲ့ model okay အဲ့တော့အဲ့ထဲမှာတွားထည့်မယ်ဆိုတော့ကျွန်တော်အဲ့ product ဆိုတဲ့ model ကိုသုံးရမယ်နော်သုံးမယ်ဆိုတော့ကျွန်တော် number 1ကဘာလုပ်မလဲ use ဆိုပြီး okay sorry ကျွန်တော် message လောပါလို့မထည့်ရင်ကျွန်တော်တို့က idea တစ်ခုပြောပြရမယ်နော် idea တစ်ခုပြောပြမယ်ဆိုတော့ okay အောင်မြင်လာလို့ why what am I clicking okay အခုကျွန်တော်ဒီမှာ phone ထဲမှာပေါ့နော် phone ထဲမှာကျွန်တော်မိတ်ဆွေကိုဆုံးဝပြောခဲ့တယ်လို့ပါပဲကျွန်တော်မှာဘာတွေရှိလဲဆိုတော့အဲ့ဒီ fee ရှိရင် title fee ရင် description fee ရင်ဒါလည်းပါတော့ price fee နဲ့ description fee လေးနော်ပြီးရင် image fee ရယ်ဆိုပြီးဒီ၄ခုရှိရယ်ပေါ့နော်အဲ့ဒီ၄ခုကိုကျွန်တော်တို့က filter နဲ့အောက်လုပ်ဖို့ဆိုပြီးတော့ဂျားထဲမှာဘာနဲ့ခံလိုက်လဲကျွန်တော်ကvalid data တခုခံလိုက်တယ် valid data ဆိုတော့ကျွန်ရဲ့ post insert form request valid data ပြီးမှကျွန်တော် database ကိုထည့်မှာဟုတ်ပြီမလား database ကိုထည့်မှာအဲ့ဒီ database ကိုကျွန်တော်ထည့်တဲ့ခါကျရင်နှစ်မျိုးထည့်မယ်အရေးကြီးကကျွန်တော်တစ်ချက်ပြောပြမယ်ကျွန်တော်တို့မှာ story file တခုရှိ story file နှစ်ခုရှိမှာပေါ့ကျွန်တော်ကနော် story file နှစ်ခုဆိုတော့ကျွန်တော်နှစ်ခုဆွဲပြလိုက်ကောင်းမယ်သူ story file နှစ်ခုရှိမယ် story file store data store လို့ရတဲ့နေရာနှစ်နေရာရှိမယ်နော်အခုကကြာကျွန်တော် public html နဲ့နောက်တစ်ခုကကြာတော့ storage ဆိုတဲ့ folder နော် okay ငါလေးကိုရထားလိုက်မယ်နော်အဲ့တော့ဒီလိုလုပ်မယ်ကကျွန်တော်ကပေးတက်ကကျွန်တော်တို့ request လုပ်လာခဲ့ပြီဟုတ်တယ်နော် request လုပ်လာခဲ့ပြီဆိုရင်ကျွန်တော်အဲ့ request တွေကိုလက်ခံပြီပေါ့နော်အဲ့ဒီ request တွေကိုလက်ခံပြီစစ်ဆေးမယ်မအောင်မြင်အဲ့ request တွေကိုပြန်ပေးမယ်အောင်မြင်ဝအဲ့ request တွေကို database ထဲထည့်မယ်ထည့်တဲ့ခါကျရင် title fee ရဲ့ description fee ရဲ့ price fee ရဲ့ကြာတော့တိုက်ရိုက်ထည့်ပြန်မှာကျွန်တော်တိုက်ရိုက်ထည့်ဆိုကျွန်တော်ဘယ်လိုပြောချင်တာလဲဆိုတော့အောင်ခဲ့ရင်အဲ့ title fee ပေါ့ဒီ title fee ကိုအောင်ခဲ့ရင်နော် database ရဲ့ title သူရဲ့ detail ဥတော်ထည့်မယ်ကျွန်တော် title လေးဥမာဟုတ်ပြီနော် title column နဲ့ဥတော်ထည့်မယ်အကယ်၍များကျွန်တော်တို့ကဟဲ့ဒီရဲ့ price ကအောင်ခဲ့ရင်လေ database ရဲ့ price column ဖြစ်တယ်ဟဲ့ဒီ column နဲ့ဥတော်ထည့်မယ် price နော်ပြီးရင်ကျွန်တော်ကdescription အောင်ခဲ့ရင်လေ description ကို database ရဲ့ description ဆိုတဲ့ column ဥတော်ထည့်မယ်ဒီမှာ description နော်အကယ်၍များကျွန်တော်တို့ကဘာအောင်ခဲ့ရင်လေဓာတ်ပုံအောင်ခဲ့ရင်တော့ဓာတ်ပုံကိုကျွန်တော်ကနှစ်မျိုးခွဲထုတ်ပြမယ်နံပါတ်1ကဓာတ်ပုံရဲ့ name ရဲ့နှစ်မျိုးခွဲထုတ်တယ်ဆိုတော့အယောင်လေးပြောင်းလိုက်အောင်မယ်အဲဒီအောင်ပြောင်းလဲမကောင်းအဝါယောင်လေးနှစ်မျိုးခွဲထုတ်လိုက်မယ်အဲ့ဓာတ်ပုံကိုကျွန်တော်ကတစ်မျိုးကဓာတ်ပုံရဲ့ name ရဲ့နောက်တစ်မျိုးကတော့အဲ့ဓာတ်ပုံကိုယ်တိုင်လေနော်โอเคဓာတ်ပုံကိုယ်တိုင်ဆိုတော့အဲ့တော့ကျွန်တော်နှစ်မျိုးခွဲထုတ်လိုက်တော့ဓာတ်ပုံ name ရောပါတော့ဗျာနံပါတ်1ကဓာတ်ပုံ name ကိုတိတိကျကျခွဲထုတ်မယ်နံပါတ်2ကကျတော့ဓာတ်ပုံကိုကျွန်တော်သိမ်းမယ်ပေါ့အဲ့တော့ဓာတ်ပုံ name ကိုတိတိကျခွဲထုတ်ပြီး name ကိုကျတော့ဒီဘက်ကိုသွားခိုင်းမယ်ဟုတ်ပြီနော်လမ်းကြောင်းอ่ะဟုတ်ပြီအော်သူရဲ့အဲ့ဓာတ်ပုံအစ်စ်ကိုကြာဓာတ်ပုံကြာကျွန်တော်တို့ရဲ့ story နှစ်ခုတွေကတစ်ခုမှာကျွန်တော်တို့တင်မယ်စိတ်ကြိုက်ကြိုက်တဲ့ story တုံးလို့ရတယ် story မှာတင်လို့ရတယ် public ထဲမှာလည်းတင်လို့ရတယ် story ထဲမှာကြာ data လုံခြုံရေးအတွက်ပို့ကောင်းတယ် public ကကြာကျွန်တော်တို့ UI ထုတ်ရပြုရလွယ်တယ်ပေါ့ကျွန်တော်တို့အခု public နဲ့ကစားအောင်ပါနော်အဲ့တော့တဘောပေါ့ပြီတော့ကျွန်တော် generate အားလုံးတော့ data database ထဲမှာတင်လို့ရတယ်ဓာတ်ပုံကြာကျွန်တော်ကဓာတ်ပုံနာမည်လေးကိုပဲ database ထဲမှာတင်မယ်ဓာတ်ပုံအစ်စ်ကိုကြာကျွန်တော်တို့ရဲ့ heading public ထဲကကျွန်တော်တိစောက်ထားတဲ့ images folder ထဲမှာတင်ရင်တင်မယ်နော်အဲကျွန်တော် folder ဒါမှမဟုတ် upload လို့ခေါ်ပြီးတင်ရင်လည်းဒါမှမဟုတ် story ထဲမှာတင်ရင်တင်မယ်ကျွန်တော်အဲ့နှစ်ခုတော့ကစားကြည့်မယ်နော် okay စပြီးကျွန်တော်ကအဲ့တော့ဒီသုံးခုကပြဿနာရှင်းလို့ရတယ်ကျွန်တော်အတွေ့အကြုံရှိပြီးွားပြီဘယ်သုံးခုလဲဆိုတော့ဒီအပေါ်ကသုံးခုကကျွန်တော်တို့အတွေ့အကြုံရှိတယ်ဒီသုံးခုကနော် okay ဒီအောင်ဆုံးတစ်ခုကျွန်တော်အရင်လုပ်မယ်ဓာတ်ပုံဓာတ်ပုံရှိလားမရှိလားစင်မယ်ရှင်းရင်ကျွန်တော်တင်ကြည့်မယ်နော်အဲ့ဒါတော့အရင်လုပ်မယ်မှာကျွန်တော်စတူမတ်တက်ထဲမှာနော်ရလို့အောင်မြင်လို့ဒီမှာမိတ်ဆွေတို့ပြနေတွေ့မလားဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ့ story tale ကိုသွားမယ်သွားပြီးတော့ return မပေးခင်ကျွန်တော်ဘာလုပ်မလဲဆိုတော့ return မပေးခင်အဲ့ request ထဲမှာ file ပါလာလို့စင်မယ်နော် .fire file x equal to .fire request ထဲကမှာဒီခေါက်ကျွန်တော် get နဲ့မယူနော် file ကိုလမ်းယူမှာအဲ့ file ရဲ့နာမည်ကိုကျွန်တော်ဘာပေးထားအောင် create မှာမှာ file ရဲ့ name ရပါတယ်လေ file က file name က file ပဲတယ်နော်အဲ့တော့ name က file ဆိုတော့ကျွန်တော်မှာ file ရ file လို့နော်အဲ့တော့အဲ့ file ရှိလားမရှိလားကျွန်တော်စစ်မယ်အကယ်၍များ if အကယ်၍များ not empty empty မဟုတ်ခင်ပေါ့ဗျာနော် empty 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 မဟုတ်ခင်ဘာလဲ dollar sign file empty မဟုတ်ခဲ့ဘူးဆိုရင်အဲ့ဒါဆိုရင်ကျွန်တော်ကအဲ့ dollar sign file ကို return ချက်လုပ်ပြီးမယ်နော် file name ကိုပေါ့ဗျာနော် return return ကိုဘာလဲဆို dollar sign file return လုပ်ပြီးလဲမယ်နော်ဟုတ်ပြီနော်ဒါမှမဟုတ်ရင်တော့ကျွန်တော်ဘာမှမလုပ်ပြီးဘာမှ return မလုပ်ပြီးပေါ့နော်အဲ့တော့ကျွန်တော်တို့တစ်ချက်လက်တွေ့လာဆန်းကြည့်မယ်နော်နံပါတ်1ကကျွန်တော်က Laravel book ဟုတ်ပြီနော်
PM price ka khu 10000 taw description ma ja ja chano di lorem tax ka ni be live tha lai lorem exam ne ga ma description la yu pi yo file jo la be pokku ka submit tacha la lai ma jo phi ba pi le la be pokku ma pi yu phyen le a dollar sign file is equal to request te ga file come on man guys what is the problem name file index on walk etui return dollar sign file if again မြန်မာပြည်မှာကျွန်တော်ဘာလို့တုံးထက်တယ်လေးထက်တယ်ဖြစ်သွားအောင်အဲ့တော့အဲ့ဒါလည်းပြန်တော့အခုဖြစ်နိုင်နော်အဲ့စီမဲ့ကျွန်တော်ကမှလာပြီးနောက်တစ်ခေါက်ပြန်ကျူးသွားကြည့်မယ်အဲ့တော့ဒီမှာလာပြီး laravel book ဟာမှာ laravel book ပြီးရင်တော့ခု10000ဒီမှာကျတော့ခုရေးပြီးတော့ browse မှာ laravel book ရယ် submit နေလိုက်ရင်အာဖြီးမထွက်လာဘူးပြကျွန်တော်တခုခုကြီးကျယ်လွှဲနေတယ်retui return dollar sign file not empty file က empty မဟုတ်ခင်ဆိုတော့ပါပြန်တယ်တန်းတော့ကျွန်တော် request of file ဆိုပြီးတော့ဒီမှာကျွန်တော်တစ်ချက်လာပြီးတော့ echo dollar sign ech echo dollar sign file လို့ပြောကြည့်မှာ dollar sign file လို့မရဘူးပြကျွန်တော် dollar sign file .get original name เนาะ okay ကျွန်တော် file ကိုအဖြေထုတ်လို့မရကျွန်တော်သိပြီ file empty မဟုတ်ရင်အဲ့ file ရဲ့ original name ကိုပဲအဖြေထုတ်လိုက်မယ်เนาะနာမည်ကိုပဲအဖြေထုတ်လိုက်မယ်ကျွန်တော် file ကိုတိုက်ရိုက်အဖြေထုတ်လို့မရဘူးအဖြေထုတ်ရင်ကျွန်တော် image ထပ်နေထုတ်အောင်မိုင်းပြည့်ကျွန်တော်မှာပါတယ်เนาะခု10000တော့တခုခုကြီး browse မှာကျွန်တော်ဒီမှာခေါ်ပြီးတော့ submit လုပ်လိုက်ရင် woo အောင်မြင်သွားပြီလို့ကျွန်တော်မပြောပါဘူးဆက်တော့ကျွန်တော်ဒီမှာလာပြီး echo echo dot sign file dollar sign file မှာပါ dollar sign file file ရဲ့ get original name နော်ပါမရတရားနော် why are we good guy ခု10000တော့ဟူဟူဟူ submit to send a field exception code and an identify function get client origin name ကိုလမ်းခေါ်ထားလို့တဲ့ဟုတ်ပြီအဲ့ဒါဆိုကျွန်တော် define object မှာ get client origin name ကိုခေါ်လို့မရဘူးဆိုတော့အဲ့ဒီ file ကဘာဖြစ်နေလို့ကျွန်တော်ကျွန်မားနေရတော့ခဏလေးမိတ်ဆွေတို့အဲ့ဒါလိုက်ပြီးတော့ရောင်းစရာမလိုဘူးကျွန်တော်မားနေတာအဲ့တော့ကျွန်တော်မလာပြီးတော့find token content ထွက်လာတယ်ကြောင့် product insert form request ထဲက request dollar sign request ထဲကကျွန်တော်ချက်ဒီမှာလာကြည့်ကြည့်အောင် dollar sign request request ထဲက file name မှာကျွန်တော်ကokay အမားတွေ့ပြီကျွန်တော်ဒီ share ချာရဒီမာနော်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာ data ပို့လို့ကြတော့လေ form မှာကျွန်တော်ကတပ်ပုံတွေပါပြီးပို့ပြီဆိုတော့ m time မှာ multiple form တွေလက်ထည့်ပြရအောင်အဲ့ဒါကျွန်တော်မထည့်တော့ဟူရအောင် okay ကဲအဲ့ဒါကျွန်တော်နောက်ခေါက်ပြန်ဆက်ကြည့်မယ်ဒီမှာစောင်းနာမည်ပေးပြီးတော့စီလုံးပေးဒီမှာပေး browse လုပ်မယ် server ကို submit ကိုနေအောင်ဟိုလလာ okay နော်အဲ့တော့ fine ရလာပြီကောနော်file ကျွန်တော်တို့ data temporary file နေလीเนาะ tab file နေရလာပြီဒါပေမဲ့ကျွန်တော် tab file နေလိုချင်တာမဟုတ်ဘူးအဲ့တော့ဒီမှာလာပြီးတော့ပြင်ဆင်မယ်လိုဆင်မယ်ဆို dollar sign file is equal to တော့မဟုတ်assignment operator iq request ကရလာတဲ့ hot d file ပြီးကျွန်တော်ပြင်လိုက်မယ်ကဲအဲ့တော့အဲ့ဒီ file empty မဟုတ်ခင်နောက်တကယ်တော့ဟုတ်မှာတော့မဟုတ်ပါဘူးကျွန်တော်ဒီမှာ validate လုပ်ပြီးွားရေနော်အဲ့ဒါဆင်မနေတော့ကျွန်တော်ကအဲ့ file empty ဖြစ်စရာအကြောင်းမရှိဘူးအဲ့တော့ okay အဲ့ဒါရလာပြီဆိုကျွန်တော်ဘာလုပ်မလဲဆိုတော့ dollar sign file ရဲ့ get origin name ကိုချက်ပြီးခိုင်းလိုက်မယ်ဟုတ်ပြီနော်နောက်တစ်ခေါက်ပြန်ဆန်းကြည့်ပါမယ်ကျွန်တော်တို့ဒီမှာလာပြီးတန်ဖိုးထဲ browse ပြီးတော့ submit ချက်နဲ့ file name ရလာပြီနော် okay အဲ့ဒီ file ကိုကျွန်တော်ဘာလုပ်မှာလဲဆိုတော့တိမ်းမှာတိမ်းတဲ့ခါကျရင်ကျွန်တော်က
ကျွန်တော်ဆုံးမပြောခဲ့ရဘူးကျွန်တော် story ထဲမှာတင်လို့ရတယ်ပြီးရင် public ထဲမှာတင်လို့ရတယ်အခုကျွန်တော် story ထဲမှာတင်နေတဲ့ new ချက်ပြရမယ် story ထဲမှာတင်ရင် story ရဲ့ app ထဲကိုကြောင်းမှာ appf ပါတယ်ဟုတ်နော်အဲ့တော့လက်တွေ့ကျွန်တော်တင်ကြည့်အောင် styg story beauty box ဆိုပြီးတော့သူ့မှာ parameter နှစ်ခုလိုရဲ့ number 1ကကြောင်းကျွန်တော်လမ်းကြောင်းရင်လမ်းကြောင်းမှာကျွန်တော်ဘယ်လမ်းကြောင်းမှာတင်မှာလဲပေါ့ဥပမာဆိုကြပါဆိုကျွန်တော် up upload ဆိုတဲ့ folder မှာတင်မယ်ပေါ့ upload ဆိုတဲ့ folder ထဲမှာနာမည်ကိုကျွန်တော် file ရဲ့နာမည်နဲ့တင်မှာပေါ့ file နာမည်နဲ့တင်မယ်ပေါ့ original name နေနဲ့ဟုတ်နော်အဲ့ပထမ parameter ဒုတိယ parameter ကကျွန်တော်ကတင်မဲ့ file ရဲ့ content ကိုတော့ကျွန်တော် file get content ဆိုပြီး line လို့ရတယ်အဲ့ဒါ dollar sign file နဲ့ယူပြီးလိုက်ပေါ့နော်အဲ့တော့ပထမဒီ line ကြောင့်ကတော့ဗမာတင်မှာလဲဆိုတဲ့ line ကြောင့်ဥမာကျွန်တော် upload ထဲမှာမတင်မဲ့နဲ့မှာ file name ပဲပြီးလိုက် file name ပဲပြီးလိုက်ရင်ဘယ် line ကြောင့်လဲမပြတဲ့ခါကျရင်အလိုလျောက် app ထဲမှာဒီ file name နဲ့လာတင်ပေးနေလိမ့်မယ်ဒုတိယကြောင့်ကျွန်တော် a file ရဲ့ content အဲ့ဒါကျွန်တော် file get content ဆိုရဲ method function ကိုသုံးပြီးတော့ issue function ကိုသုံးပြီးတော့ဒီ file ကိုလိုက်parameter ဖြစ်ထည့်ပေးလိုက်ရင်ရပြီเนาะအခုကျွန်တော်ဒီမှာ live တစ်ချက် run ရမယ် image ကိုတမ်ဘူထဲ browse table clean နေ submit နေ okay ဟို look like something wrong ဘာကြောင့်လဲဆို story ကိုမတွေ့ဘူးရေเนาะအဲ့ဒါကျွန်တော်ဒီမှာလာပြီးတော့ story ကိုသုံးပြီးလား use as styg အဲ့လိုမျိုးနေထဲ support ရ fax up ရ story ကို view နဲ့ storg story လို့ပဲပြောလိုက်နော်ပြီးရင်ကျွန်တော်တို့မှာ head researcher ပြီးရင်ကျွန်တော်က tambo ထဲဒီမှာလာပြီး tambo ထဲ browse လို့ပြီးရင်ကျွန်တော်က submit လုပ်လိုက်ရင်ဥလာဥ cluster story storg story storg story ခဏလေးပြင်ရှင် storg ဟုတ်ဘူးဆင်ဖိုနီရဲ့ story ကျွန်တော်က story ဆိုရင်ရပြီနော် why storyg story methods of story class ကိုခေါ်ရင်ရပြီ story ကိုခေါ်ရင်ရပြီ sto ဟောဒီမှာစလုံးပေါင်းမှားနာ storg okay အဲ့တော့မှကျွန်တော် reset ပြန်ချမယ် title ထည့်မယ်ဟိုမှားလိုက်လားbrows လို့ပဲတပူတယ်ပဲ7မိနစ်ရမယ်အောင်ဝါရအောင်ဝါရဆိုကျွန်တော်မှလာကြည့်လိုက် app ထဲမှာလာရပဲဆိုပြီးပေါ်လာနေမယ်ဒီ app ထဲမှာနော်လာရပဲ book ဆိုပြီးအခုကျွန်တော်ဖြတ်လိုက်မယ်အကောင် delete နဲ့ okay ဆိုပြီးနော်အဲဒီမှာကျွန်တော်ကဘယ်လိုတင်ကြည့်လဲဆိုတော့ folder ထဲမှာတင်ကြည့်နေဆိုရင်ကျွန်တော် folder name ကိုပြောလိုက်ရမယ်အခုပြကျွန်တော်အဲ့ထဲမှာပဲတစ်ခေါက်နောက်တစ်ခေါက်ပြန်တင်ပြမယ်နော်ဒီ app ထဲမှာပေါ်လာမှာနော်အခုအဲ့တော့ကျွန်တော်နောက်တစ်ခေါက်ပြန်ပြီးတင်ပြအောင်မယ်ဆိုတော့ဒီတိုင်းပဲကျွန်တော် submit လို့တစ်ခေါက်နှိပ်လိုက်မယ်လာရပဲ book ဒီမှာကြည့်လိုက်ရင်ကြည့်လိုက်မလာဘူးလို့မျိုးပေါ်လာလိမ့်မယ်နော်ဒီရင်မှာကျွန်တော် folder နဲ့တင်းနေတယ်ဆိုလဲအဲ့ folder လမ်းကြောင်းဒီ table file name ရဲ့ရှိမှကျွန်တော်ပြီးလိုက်file name ရဲ့ကျတော့ string ဆိုတော့ variable နဲ့ရောကွက်ကတိနေခံပြီးလိုက်နော် uploed es uploed ပဲနော် as upload ဆိုပြီးတော့ကျွန်တော်မှ head researcher မယ် incredible ဒီမှာလာပြီးတော့ကျွန်တော် demo browse ဆိုပြီးတော့လာပဲပြင်ကျွန်တော် submit လုပ်လိုက်မယ်ရပြီဒီမှာကျတော့ကျွန်တော် upload folder ဒီဆောင်းလိုက်မယ်ကျွန်မ upload folder မှာဝင်သွားတယ်နော်ပို့တယ်နော်အခုကျွန်တော် upload folder ကိုဖြတ်လိုက်တော့မယ်ဒီနည်းနဲ့တင်းလို့ရတယ်လို့ story ထဲမှာဒါပေမဲ့ story ထဲကျတော့ပြန်ထုတ်တဲ့ခါကျရင်နည်းနည်း tricky step ကြာတယ်နော်အဲ့တော့ story ထဲတင်းနေတဲ့သမီးတို့ဒီနည်းသုံးကျွန်တော်မသုံးဒီကောင်ကမသုံးဝင်နဲ့ file ပဲကျွန်တော်ပို့လိုက်မယ် file file move move file move မှာကျွန်တော်ကမှတ်တပ်နှစ်ခုပိုင်း number 1 ကပီဒီပတ်လမ်းကြောင်း number 2ကကျတော့ကျွန်တော် number 1ကကျတော့ file name file name နော်โอเคအဲ့တော့လမ်းကြောင်းအကြောင်းကျွန်တော်တို့ကဘာကိုပေးမလဲဆိုတော့ဟိတ် public ထဲကကျွန်တော်တို့က images folder လမ်းပေးပါတယ်နော်ဒီ images folder ပေးပါဒါမှမဟုတ် upload folder ကျွန်တော်တို့တိဆောက်ပြီးပေးလိုက်မယ်နော်အဲ့တော့လမ်းကြောင်းအကြောင်း upload folder တော့အဲ့ဒီလမ်းကြောင်းတွေကို public ကိုရောက်အောင်ကျွန်တော်ဘယ်လိုတွားရလဲဆိုတော့public pub ဆိုပြီးရှာလိုက်အဲ့ဒါဆို public folder ရောက်ပြီအဲ့ထဲမှာကျွန်တော်တို့ဘယ်ထဲမှာတိမ်းမှာလဲဆိုတော့ upload upload နော် upload folder ထဲမှာဘာနာမည်နဲ့လဲဆိုတော့ဒီမှာခါတယ်ကျွန်တော်က dollar sign file ထဲမှာ get client original name ဆိုတဲ့အိမ်နာမည်နဲ့တင်လိုက်မယ်เนาะပြီးရင်ကျွန်တော်က oh sorry get client original name ရတာဒီကောင်ဖြစ်မှာ sorry not the file name ဖြစ်မှာ ਨੇ เนาะအရှိရကြတော့လမ်းကြောင်းပေါ့เนาะ okay အဲ့ဒါရပြီเนาะ number 1ကကျတော့လမ်းကြောင်း public pack ဆိုတာဒီ public folder တွေကိုရောက်လာမယ်အဲ့ဒီထဲမှာကျွန်တော်တို့ကမြင်းဆောင်ခံလိုက်upload public ထဲမှာ upload ဆိုတဲ့ folder လေးကိုရောက်လိမ့်မယ် upload ဆိုခါဒီမှာမတီဆော့ရတဲ့သူ့လိုဒီဆော့ပေးလိမ့်မယ်အဲဒီမှာကျွန်တော်တို့တိမ်းမဲ့နာမည်က define နာမည်ဆိုပြီးတင်လိုက်မယ်เนาะအဲ့တော့ကျွန်တော်တို့ချက်လာပြီးတော့လက်တွေ့ဆန်းကြည့်အောင် title price description picture submit okay အောင်မြင်နေတဲ့တစ်ချက်တော့ကြည့်အောင် public ထဲမှာကျွန်တော်တို့မှာ upload ဆိုတဲ့ folder ပေါ်လာတယ်သူ့ထဲမှာကျွန်တော်တို့ရဲ့စာအုပ်နာမည်ပေါ်လာတယ်เนาะ
Okay, my sound name, no? Laravel bot. Okay. Era ga chanaru wa a chang ta khu bon no. Kaisa ta khu bon. Da file tain ne ni bo. Chanaru file ho ho sa tain ya ma ba le. Tacha data ri bo. Aku file ho chanaru pyo kae lo be. File wa di di a pye ma tain pi wa ya chanaru database sai ma chanar ri a long tain ma title, description, prax, ai file name ye, double file name ye bo. Da ba aku chanaru tabo ma cha ta khu shi ye. Mesuyo di file name ho thon ya le. Naw ba ja file name tu ya pye de tin ne kha ja ta a yu pyatana tat lai me. Chanaru aku phyat lai bi no. Phyat lai bi lo aku chanaru tain file name ho custom generate လုပ်ပြရမယ် file name ကို custom generate လုပ်တယ်ဆိုတာဟိုနောက်ပိုင်းကျရင်ပြည့်တက်ကရောမိတ်ဆွေဟိုဟိုဟိုဘယ်လို iPhone ဆိုတဲ့ file အဲဓာတ်ပုံလေးကိုတင်လိုက်တယ်ပေါ့နောက်တစ်နှစ်လောက်နေတော့သူမိသွားပြီ iPhone ဆိုတဲ့ဓာတ်ပုံလေးထပ်တင်နောက်ကအဟောင်း iPhone ဆိုတဲ့ဓာတ်ပုံကဟိုကပြတ်သွားပြီးတော့အစ်စ်ကပေါ်လာမယ်ပြောချင်တာအဟောင်းဓာတ်ပုံကိုအစ်စ်က override လုပ်လိုက်တာပေါ့ဟုတ်တယ်မလားဥမာဆိုကြပါဆိုပြကျွန်တော်တို့ကဒီမှာလာပြီးလာပြထားတာပေါ့ဥမာကျွန်တော်တို့ကဒီတက်ကဓာတ်ပုံလေးတစ်ခုကျွန်တော်တို့မှာရှိမယ်ပေါ့ဒီ screen မှာပေါ်ပြတာ iPhone ပုံလေးပေါ့နော် iPhone ပုံလေးအဲပြီးတဲ့နောက်ထပ်ပစ္စည်းတစ်ခုကိုတင်လဲတင်အောင်အဲ့နောက်ထပ်ပစ္စည်းတစ်ခုလေးတော့နာမည်ကိုအဲ့ iPhone လို့ပဲတော့ပေးထားတယ်အဲ့တော့ကျွန်တော်တို့ကဒီ iPhone အစ်စ်နာမည်ကအဟောင်းကို override လုပ်တဲ့အတွက်ကြောင့်ဒီအဟောင်းဖြစ်တဲ့အနေအထားပြတ်သွားမယ်ပြတ်သွားပြီးဒီအစ်စ်ဖဲပုံမှာဒီမှာဗလာကြီးဖြစ်နေမှာပေါ့ဒီနေရာမှာကြတော့ဒီ product အတွက်ကြောင့်ဗလာကြီးဖြစ်နေမယ်အစ်စ်ဖဲလာမယ်တော့ကျွန်တော်ပြောတာမိတ်ဆွေကိုခံစားမိဘူးဖြစ်နေမယ်တကယ် customer အတွက်ကိုယ်ပိုင် project ရင်အဲ့ဒီပြန်လာတွေ့နေမယ်အဲ့တော့ Facebook တို့လည်းအတိုင်းပဲလုပ်တော့เนาะကျွန်တော်လည်း auto generate လုပ်မယ် file name ကိုเนาะ auto generate လုပ်မယ်ဆိုတော့ကျွန်တော်တို့ကဒီမှာ file name ကိုပေါ့ဒီ file name လေးကိုကျွန်တော်ပြောင်းမင်းရပြီเนาะအဲ့တော့အဲ့ file name ကိုပြောင်းပြီးပို့ဆိုပြီးတော့ကျွန်တော်ကဘာလုပ်မလဲဆိုတော့ custom file name တစ်ခုတည်ဆောင်မယ် file name ဆိုပြီးတော့ custom file name ကဘာလုပ်မလဲဆိုတော့ unique id ကိုယူပြီးတော့ဘာနဲ့တွဲမလဲဆိုတော့ကျွန်တော်တို့ရဲ့ file name နဲ့တွဲမယ်ဟာဒီ file name နဲ့တွဲလိုက်ဟုတ်ပြီเนาะအဲ့တော့ unit id အလိုလျောက်ကျွန်တော်တို့ unit key ကို generate လုပ်ပေးလိုက်မယ်အဲ့ဒီ key နဲ့ file name နဲ့တွဲမယ်ဂျားထဲမှာကျွန်တော်တို့ဘာခံအောင်မလဲဆိုတော့သူ့နှစ်ခုရဲ့ဂျားထဲမှာကျွန်တော်ကunderscore လေးခံလိုက်မယ်ဟုတ်ပြီနော်အဲ့တော့ unit key ရဲ့ underscore file name လို့ပြောပါမယ်ပုံမှန် file name က laravel book ဆိုရင်အဲ့ရှိမှာကျွန်တော်တို့ unit key ပါလာမယ်ပေါ့အဲ့ဒါဆို unit key ကမတူနိုင်ဘူးဆိုတော့ file block တင်တင်နာမည်တူနေလောက်မှာ file name တူနေလောက်မှာ unit key မတူတဲ့အတွက်ကြောင့်လုံးဝ unit တဲ့ပုံနာမည်ဖြစ်သွားမယ်အဲ့ဒါမှာ file name မှာလာပေးလိုက်နော်အခုကျွန်တော်နောက်တစ်ခေါက်ပြန် make sure လို့ဒီမှာအလုပ်လုပ်ပြမယ်ဒီမှာ hire researcher title အဲ့ဒါအဲ့ဒီ feeling နဲ့အဲ့ဒီကျွန်တော်ရှင်းပြတာ make sure တဘောပေါက်လာတာမသိဘူးဒါပေမဲ့အရင်အရေးကြီးပါတယ်ကျွန်တော် submit တစ်ချက်လုပ်လိုက်မယ် oop okay တဲ့နော်အဲ့ဒါမှာတစ်ချက်လာကြည့်လိုက် upload ထဲမှာဒီမှာ unique key share ခံထားတဲ့တပုံလေးကိုတွေ့လိမ့်မယ် make sure laravel book.png ဒါပေမဲ့ရှင်းမှာ unique key လေးနဲ့နော်နောက်ဆိုကျွန်တော်နောက်တက် laravel book.png ကျွန်တော်နောက်တစ်ခေါက်ထပ်တင်ပြမယ်နော်ကျွန်တော်မရှိဘူးပြန်သွားမယ်ပြီးရင် laravel book ကိုပဲနောက်တစ်ခေါက်ထပ်ယူမယ် because submit လုပ်လိုက်မယ်အဲ့တော့ဒီမှာထပ်ရောက်လာလိမ့်မယ်ကြည့်လိုက်နာမည်တူလေးလားမတူဘူးကြည့်လိုက် unique key quad 98 BAC CPP တဲ့ဥမာ AA တဲ့နော် okay ပြောချင်တာဒါမှကျွန်တော်တို့က file name တူတော့မှာ file name တူရင်ကျွန်တော်အလိုတရား generate လုပ်ပြီးခွဲပေးမှာဒါလည်းမကောက်အောင်နောက်ပိုင်းကျရင်ကျွန်တော်ထပ်နေ file name တည်ဆောင်အောင်အခုတော့ကျွန်တော်မပြရတော့ဘူး online တင်ကတာလည်းကျွန်တော် land တင်ပြီးတင်ပေးလိမ့်မယ်နော် okay good အဲ့တော့ဒီနေ့ file ကိုကျွန်တော်ပြန်ဖြတ်လိုက်တော့အခုကျွန်တော် file တင်တာမှန်သွားပြီဆိုရင်အဲ့တော့ file တင်တဲ့လုပ်ငန်းပြီးသွားရင်ကျွန်တော်ဘာလုပ်ရမလဲအောင် database ထဲမှာ file ကိုစေးရအောင်ပါအဲ့တော့ကျွန်တော် database မှာအလုပ်လုပ်ဖို့လာလုပ်မယ်နော်ငါနောက်ခေါက်ပြီးတော့ database မှာကျွန်တော်ဘာကိုစေးမှာလဲဆိုတော့ database ကကျွန်တော်ဘာကိုသုံးရမလဲဟာအခုကကျွန်တော် product controller ဆိုတော့ use ဆိုပြီးတော့ app ကနေပြီးတော့ product ဆိုရဲ model ကိုသုံးရမှာမဟုတ်ရမလားအဲ့တော့ကျွန်တော်ဒီမှာ live product model ကနေပြီးတော့ proud uct product ကနေပြီးတော့ create method ကိုလမ်းခေါ်လိုက်ဒါတင်ပြီးသွားရင်မိတ်ဆွေကိုကျွန်တော်နော်အဲ့ဒီမှာကျွန်တော်က array data နဲ့ demo တွေကျွန်တော်ထည့်တော့မယ်နော်အဲ့တော့ product number 1က title ထည့်ရမယ် title ရပါလဲဆိုတော့ဒီမှာကျွန်တော်ရလာမယ် request ထည့်ရ request request ထည့်ကရလာမယ်title လို့နော် request hello ရလာလို့request ရလာမယ် title လို့နော်ဒီမှာကျွန်တော်က array နေထည့်မှာဆိုတော့ semicolon ပြီးတော့ PIC price ပေါ့ price ကကြတော့လည်းကျွန်တော်ပေးရလာမယ်ဥစားလေးရယ်ကျွန်တော် sign IQUEST request ကနေရလာမယ် BIC price အဲ့လိုပဲကျွန်တော်နောက်တစ်ခုကကြတော့ description DESCRI BTI ကို description ရကြတော့လည်းဘယ်ကနေရလာမှာလဲ cross sign IQUEST request ကနေရလာမယ် DESCRI BTI description ပဲ okay good job well done အဲ့တော့နောက်ဆုံးကျွန်တော်ဓာတ်ပုံကကြတော့ဓာတ်ပုံကကျွန်တော်ဒီ unit file name ကိုပေးနော် unit file name ကျွန်တော်ဟိုအဲ့တော့ cross sign IMGS နာမည်ပါပေးခဲ့အောင် IMGS ဒီမှာကျတော့ကျွန်တော်တို့က
သူ့ရဲ့ name ကိုကြာတော့ကျွန်တော်တို့ရဲ့ unit file name ဖြစ်တဲ့ file name file name လို့ပြီးလိုက်ပြီနော်အဲ t dot ကကျွန်တော်တို့ကဒီမှာ semicolon နဲ့ခံရနော်အဲ့ဒီတော့ကျွန်တော်က return ဆိုပြီးတော့ return မှာကျွန်တော်တို့က successfully ဖြစ်သွားပြီဆိုရင် redirect ပြန်လုပ်မယ်အဲ့ဒီ database ကိုတန်ဖိုးတော့ထည့်မှာနော်ထည့်ပြီးလို့ on ไว้ဆိုကျွန်တော် redirect ပြန်လုပ်တော့မယ် redirect redirect ဘယ်လို redirect လုပ်မှာလဲဆိုတော့ကျွန်တော်တို့ကဒီ link ကိုပဲပြန်သွားခိုင်းမယ် create လုပ်တဲ့ link ကိုပဲဒီ link ကိုပဲ product create ကိုပဲနော်အဲ့ဒီကို redirect လုပ်မယ်ဆို product create ကိုပြီးရင်ကျွန်တော် session status လေးကျွန်တော်ထည့်လိုက်မယ်အဲ့မှာကျွန်တော် with ဆိုပြီးတော့ status status key နဲ့ session key နဲ့တန်ဖို့ကျွန်တော် successfully successfully INSERT insert data လို့ပြောလိုက်မယ်နော်ဟုတ်ပြီနော်အဲ့တော့ဘယ်ကိုပြန်တော့မှာကျွန်တော် product create ကိုပြန်တော့မှာဆိုဒီ create ထဲကိုပြန်ရအောင်မှာအဲ့ create မှာ on လေဆိုကျွန်တော်ဒီမှာ alert လုပ်လိုက်မယ် if အကယ်၍များဒီမှာကျွန်တော် session bar နဲ့ status နဲ့ပို့ထားတယ်နော်အဲ့တော့ if status ကိုကျွန်တော်က if အကယ်၍ session နဲ့က std ကို status နဲ့ရလာခဲ့ဆိုရင်ကျွန်တော် if status ကို alert လေးပြခိုင်းလိုက်မယ် and if လေးအရင်လို့ပိတ်ဆက်ရှိရရင်ပိတ်နောက်မိသွားရင်ကျွန်တော်ပြန်လာကြည့်တက်လိုက်ဟုတ်ကဲ့အဲ့မှာမှကျွန်တော်တို့က paragraph ထဲကနေပြောပြမယ်ဆိုတော့ delete a e n r d alert ဒီခေါက်ကကျွန်တော်က uu e n r d alert မှာ danger မဟုတ်တော့ဘူး success ပြီးရင်ကျွန်တော်က dollar sign ses ဟို ses assign session key as status နော်ကဲအဲ့ဒါရပြီဆိုရင်ကျွန်တော်တို့ကလမ်းပို့မယ် db ထဲမှာတိမ့်မယ်ခုကျွန်တော်လက်တွေ့ဆန်းကျင်မိဆိုပြန်လာ twitter တွေ့ရမယ်ကျွန်တော်တို့ကဘာကြောင့်လဲဆိုတော့ array တန်ဖိုးထည့်နေလို့နော်ကျွန်တော်ပြန်လာကြည့်သေးရင်ဘာကြောင့်လဲ array တန်ဖိုးဆို mass assignment exception ပေါ့ဗျာနော်တပုံတပုံ submit လုပ်လိုက်ရင် mass assignment exception တွေ့နေမယ်အဲ့ဒါဘာဖြစ်လို့လဲကျွန်တော်က array တန်ဖိုးတပြိုင်တည်း database တွေကိုထည့်ဖို့ကြိုးစားလို့အဲ့တော့ကြိုးစားရင်မရဘူးလားဆိုရရဒါပေမဲ့ကျွန်တော် define လုပ်ပေးသေးရရှိတယ်အဲ့တော့ product model ကိုသွား model မှာကျွန်တော်တို့က product တဲ့ထဲက $5 fee လေးပဲမှာကျွန်တော်ပြင်ပေးလိုက်ဘာလို့ကျွန်တော်တို့ပြိုင်နေထည့်မလဲဆိုတော့ဒီမှာလာကြီးညာပေးရမယ်အဲ့တော့ကျွန်တော်နံပါတ်1က title ကိုထည့်မယ်နံပါတ်2က price ကို PRIC price ကိုထည့်မယ်နံပါတ်3ကကျွန်တော်က description description ထည့်မယ် DION ဟုတ်ပါရဲ့နော်ပြီးရင် title price description နော်အဲ့တော့ပြီးရင်ကျွန်တော်က IMPS ကိုထည့်မယ်လို့ပြောလိုက်မယ်ပြီးရင်ကျွန်တော် semicolon ပြင်မယ် save လိုက်မယ်ဒီခေါက်ကျွန်တော်တော့ပြန်စမ်းကြည့်အောင်မှားရင်လည်းကျွန်တော်ပြင်တာပေါ့ဒါပေမဲ့ပုံဒီခေါက်တော့မမားလို့ကျွန်တော်ယုံကြည်နေတယ်ပြီးရင်ကျွန်တော် browse တစ်ချက်လုပ်လိုက်မယ်ဒီမှာတစ်ချက်နှိပ်ပြီး submit လုပ်လိုက် successfully inserted data wow incredible okay အဲ့တော့ကျွန်တော်တစ်ချက် library refresh လုပ်ပြီးကြည့်ကြည့်အောင် successfully my image name လေးရအောင်ဟုတ်ပြီနော်image name and title description and products are your wise or we are good to go အခုအဲ့ဒါကိုကျွန်တော်နောက်တင်ခဏကြာရင်ဟိုဥစားဒီမှာလာပေါ်ပြအောင်ကြိုးစားကြည့်ကြမှာနော် shopping ပါမှာနော်အဲ့တော့ကျွန်တော်၃ခုတိဆောက်လိုက်တော့လာလာပဲတိဆောက်ပြီးွားရေဆိုတော့ဒီမှာကျွန်တော် text လေးကို modify လုပ်လိုက်အောင်ပုံကိုလာလာပဲလို့နော်ပုံကိုလာလာပဲ title နော် larva book ဒီမှာကျွန်တော် content ကိုကျွန်တော် php project with wine formula blah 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 ပေါ့အဲ့ modify လုပ်တာအောင်နော်ပြီးရင်ကျွန်တော်ကဘာလုပ်ဖို့လိုလဲ price ကို price ကတော့ကျွန်တော်ရတယ်မှာများလည်းကိစ္စမရှိနော် modify လုပ်ဆရာမလို့ okay incredible အဲ့တော့ကျွန်တော်ကနောက်တင်ခဏကြာရင်ကြည့်လိုက်အောင်23မိနစ်ဆို